นวยอู้จ่อโซลงจิไหลอ่านวยอู้จ่อโซกว่าดามางาโนนวยอู้จ่อโซกว่าไอ้หลอกเนี่ยละกุที่มาอู้ก็จังบาไปเลยอ่าบอมาจ่อโซกว่าตัวไอ้หลอเกจิเนี่ยตักก็บาจ่องตั้วต่ายได้เลยสัวไม่ป่าวเปียเออကျွန်တော်တို့ကရှင်းတယ်တက်မလို့ရဲရဲဆက်ဆက်နှိမ်ရင်းပေးစင်ကြတာရဲရဲဆက်ဆက်အားလုံးမင်္ဂလာပါကျွန်တော် channel ကနေကြိုဆိုလိုက်ပါတယ်ခင်ဗျာဒီညမှာတော့ဘောမကျော်စိုးဦးပါဗောနော်နှွေဦးကျော်စိုးဦးပြောလိုက်ဘောမကျော်စိုးဦးပြောလိုက်နေတော့တော်တော်လေးကိုလောင်ပြီးတော့ဗောနော်တော်တော်လေးကောက်နေတဲ့ဗီဒီယိုတွေ့ရမှာဖြစ်ပါတယ်ဗောနော်အဲ့တော့သူဘာတွေလောင်နေလဲဆိုတော့ကျွန်တော်တစ်ချက်သွားကြည့်လိုက်ရအောင်နော်နောက်ဆုံးတရေဖို့ဆက်ပြီးတင်ပြပေးချင်ပါတယ်ဒါကတော့ဒီကနေ့မနက်ပိုင်းမှာကျွန်တော်တို့ဒီကနေ့မနက်ပိုင်းမှာ OIC ထောက်ပံ့တဲ့ရည်တည်နေတဲ့မီဒီယာတွေအနောက်နိုင်ငံတွေထောက်ပံ့မှုရည်တည်နေတဲ့မီဒီယာတွေရဲ့သတင်းထုတ်ပြန်မှုပါအဲ့မှာဆိုဗာရီတာလို့ဆိုစစ်ကောင်စီအားတဲ့ညီတော်မာမိတ်အဖွဲ့ရင်းနဲ့သူတို့သဘောတူစာတဲ့အပြည့်ရဲ့သဘောတူညီချက်ကိုတဲ့ဒီစစ်ကောင်စီကချိုးပေါက်တယ်တဲ့အဲ့လိုချိုးပေါက်တယ်ဆိုပြီး TNL ကဇန်နဝါရီလ20ရက်မှာထုတ်ပြန်လာတယ်တဲ့သူကအဲ့လိုရေးတယ်ဗျဘာလို့အဲ့လိုရေးလဲဆိုတော့ပြီးခဲ့တဲ့ဒီဇန်နဝါရီလ21ရက်နေ့ည8နာရီကတဲ့မန္တလေးပြည်ကြီးဘုကုတ်မြို့နယ်ဘုကုတ်မြို့နယ်မှာရှိတဲ့ TNL ရဲ့စကန်ကိုတက်ကသွားတိုက်တယ်တဲ့တတိုက်တဲ့နှစ်ဖက်တိုက်ပွဲတွေဖြစ်ခဲ့ပါတယ်တဲ့နောက်ကဒီဇန်နဝါရီလ23ရက်နေ့မှာဆိုတော့ရှမ်းပြည်နယ်မြောက်ပိုင်းကြောင်မဲမြို့ငင်းညာရင်ကုန်းကိုတက်ကလာတိုက်တယ်တဲ့အတိုက်တဲ့အတွက်သူတို့တရားလေးကဆုတ်ပေးလိုက်ရတယ်တဲ့အဲ့တော့အဲ့မှာဒီတက်မော်ကအပြစ်ခတ်ရဲဆဲမှုအချင်းချင်းချိုးပေါက်နေပါတယ်တဲ့သူတို့ကတော့အဲ့လိုတွေရေးထားတယ်ဖြစ်စဉ်ကကျွန်တော်တို့ဒီမိုးမိတ်နဲ့မိုးကုတ်ကြားရှိတယ်ဗျာသူတိုက်ပွဲဖြစ်တဲ့နေရာကခုနကဒီ OIC ထောက်ပံ့တဲ့ရည်တည်နေတဲ့မီဒီယာတွေပေါ့ဗျာတက်မော်ကငင်းညာရင်ချိုးပေါက်တယ်ပေါ့အပြစ်ရဲဆဲမှုချိုးပေါက်တယ်ပေါ့အဲ့ဘာကြောင့်တက်ကအဲ့ဒီကိုတော့တိုက်ရလဲဆိုတော့ကျွန်တော်ရှင်းပြမယ်မိုးမိတ်နဲ့မိုးကုတ်မိုးမိတ်နဲ့မိုးကုတ်မဟာပြူအကြတဲ့လမ်းပိုင်းမှာအဲ့ဒီရဲ့လမ်းတစ်ဝက်လောက်မှာ TNL ကအဲ့ဒီမှာသူကစကန်ကိုအခိုင်မာဆောက်လာတယ်စကန်ကိုအခိုင်မာဆောက်ပြီးတော့ဒီမိုးကုတ်မှာရှိတဲ့တက်တွေကဒီမိုးမိတ်ကိုစစ်ခုသွားမယ်ဆိုရင်ဟာတခြားဖြစ်ပြောမယ်ဆိုရင်ဒီကျော်စိုးကသူကမြေပုံတွေဒါပြောတာဒါတော်နော်ခါကျရင်သူပြောတဲ့မြေပုံတွေကကျွန်တော်တော့မသိဘူးနော်ဘုဒ္ဓသာပေါ့နော်အဲ့ဒီလမ်းတစ်ဝက်ကနေပြီးစကန်အခိုင်မာနေဖြတ်ဆောက်တယ်ဖြတ်ပြီးဆောက်ပြီးတိုက်တာတိုက်တဲ့အတွက်တက်ကအော်တက်ကအဲ့ဒီဟာကိုဒီ TNL ရဲ့ဒီနောက်တန်းစကန်ခေါ်တာပေါ့အဲ့ TNL ဖွဲ့တွေကဒီမိုးမိတ်နဲ့မဘင်းကိုတွားတိုက်တယ်တွားတိုက်တဲ့အခါမှာသူရဲ့ဒီမဟာဗျူဟာကြတဲ့လမ်းကိုဖြတ်ထားတဲ့မိုးကုန်းနဲ့မိုးမိတ်ကြားမှာမဟာဗျူဟာကြကြသူတို့စကန်ချထားတဲ့ TNL ရဲ့နောက်တန်းစကန်ကိုတက်ကတွားတိုက်တယ်အော်သူရဲ့နောက်တန်းစကန်ကိုတွားတိုက်တဲ့အခါကျသူကအော်လာအော်သူကအင်အားတော်တော်နည်းသွားတယ်အဲ့ဒီအချိန်မှာကျွန်တော်တို့ဒီမိုးကုန်းနဲ့မိုးမိတ်ကြားမှာဒီ TNL ရဲ့စကန်မှာအင်အားတော်တော်နည်းတယ်သူကဘာကြောင့်အင်အားနည်းလဲဆိုတော့သူတို့ကဒီမဘိန်းနဲ့မိုးမိတ်ကိုတွားတိုက်တယ် TNL KIA PDF ဖွဲ့တွေကအဲ့ဒီကိုတွားတိုက်တယ်တွားတိုက်ပြီးတော့ကျွန်တော်တို့ဒီမိုးကုန်းနဲ့မိုးမိတ်ကြားမှာဒီ TNL စကန်ပေါ့ဗျာအဲ့ဒီစကန်မှာနောက်တန်းစကန်ခေါ်တာပေါ့ဗျာအဲ့လိုနောက်တန်းကြတော့အဲ့ဒီစကန်မှာဆိုရင်တို့ကဒုံချုံရတော်တော်နေတယ်နေတဲ့ခါကျတက်ကမိုးမိတ်ကနေပြီးတော့မိုးကုတ်ကနေပြီးတော့အဲ့ဒီမိုးမိတ်နဲ့မိုးကုတ်ကြားမှာ TNL စကန်ကိုတွားတိုက်တယ်ပြီးရင်ကျွန်တော်တို့ဒီမိုးကုတ်ဘက်မှာမိုးမိတ်ဘက်မှာဆိုရင်လည်းပဲမိုးမိတ်နဲ့မဘိန်းဘက်မှာဆိုတော့တက်ကတောက်လျှောက်ကိုတိုက်တယ်အဲ့လိုတိုက်တာအဲ့တော့ကျွန်တော်မေးချင်တာကအဲ့မဘိန်းကကြာသွားပြီနော်မနေ့ကဒီမဟာဗျူဟာကြတဲ့လမ်းပိုင်းတွေမှာဒီအဖွဲ့တွေကခင်ဗျာဆက်ကြီးကောက်ရတော့ဘယ်မီဒီယာမှမရေဘူးကြာဘယ်မီဒီယာမှမရေဘူးရေးပါလားခင်ဗျာရေးပါလားအဲ့တော့ဘာကြောင့်မရေးလဲဆိုလက်ရှိဒါလက်ရှိအဲ့မှာလက်ရှိရောမီဒီယာတွေအားလုံးပေါ့ဗျာအဲ့ခင်ဗျားတို့စစ်ဆိုးရပြုတ်သွားပြီနော်အားလုံးရေးမှာပေါ့နော်ဒီလိုဆိုစစ်ဆိုးရပြုတ်ဖို့အဓိကပဲအဲ့မီဒီယာတွေကဒီလက်ရှိ MMDA အဖွဲ့တွေထံကနေပြီးတော့လေသူတို့လားစင်ရေးလားစင်ပေါ့ဗျာလားစင်ထောက်ပံ့ငွေရတယ်ပြီး TNL ကလည်းထောက်ပံ့ငွေရတယ်အဲ့တော့သူကသူရဲ့သတင်းတွေကိုဖော်ပြတယ်ဆိုရင်လားစင်သူတို့ကတလောက်3,500 3,300အဲ့လိုပေးတာအဲ့တော့ MMDA ထံကလည်းရတယ်သူက TNL အဖွဲ့ထံကလည်းရ A ထံကလည်းရတယ်ရတဲ့သူကအဲ့ဒီကနေပတ်စံနေယူပြီးသတင်းတွေရေးပေးတာဘာလို့လဲတက်မလို့စစ်ကောင်စီကချိုးဖောက်တယ်ဘာလို့လဲစစ်ကောင်စီချိုးဖောက်တယ်အဲ့ဒီမီဒီယာရဲ့နံပါတ်1ခင်ဗျာအခုရှိုင်းမြောက်ဒေသမှာ MMDA အဖွဲ့ကလူသိဆိုတာအဲ့ဒီမီဒီယာတခုမှမရေးဘူးတခုမှမရေးဘူးအော် TNL ကလူသိဆိုတာတွေဟာမတရားတက်ပြတယ်ဘယ်တရားမှမရေးဘူးမရေးရဘူးခင်ဗျာမင်းဘယ်ရေးပါလဲအဲ့တော့ TNL အဖွဲ့တွေကသူတို့ပတ်စံပေးထားတယ်တလောက်အဲ့တော့အဓိကဟုတ်ကဲ့အဲ့လိုရေးပေးနေတဲ့မီဒီယာတွေပေါ့ဗျာအဲ့တော့လူကြီးများတဲ့မီဒီယာဆိုရင်တလောက်3,000လူကြီးနေတဲ့မီဒီယာဆိုရင်ကျွန်တော်တို့အလဲလက်တန်းဆို3,500သူတဲ့နည်းနည်းအောက်တဲ့နည်းနည်းကြတော့3,300အဲ့ဒီလိုလားစင်ထောက်ပါတာအဲ့ဒီထောက်ပါနေဆိုတဲ့ဟာတွေကိုအချက်လက်နဲ့ပြောလေနော်ဗဇက်နဲ့ပြောဘယ်သူကယုံမလဲအခုခင်မှာအားလုံးကမျက်စိပွင့်နားပွင့်နဲ့ခေဖြစ်နေတယ်အဲ့လိုဗဇက်ကြီးနဲ့ပဲပြောပဲတော့မှဘယ်သူမှယုံမှာမဟုတ်ဘူးအားပဲပေါက်သွားတယ်အဲ့တော့ကျွန်တော် MMD ကလည်းထောက်ပါနေ TNL ကလည်းထောက်ပါနေ AR လည်းလားစင်ထောက်ပါနေလားစင်ထောက်ပါတော့ okay နေရလေ okay နေတော့ခင်ဗျာဘာကြောင့်တက်ကသွားတိုက်ရလဲဆိုတော့မပါဘူးဘာကြောင့်သွားတိုက်ရလဲဆိုတော့မပါဘူးအဲ့တော့လက်ရှိခင်ဗျာရှမ်းမြောက်ဒေသမှာနိုင်ငံတော်ရဲ့အချုပ်အခြာအာဏာဆုံးရှုံးမှုတွေရှိတယ်အဲ့ဒီအခြေအနေကိုဒါကငါတို့ရဲ့နိုင်ငံတော်အချုပ်အခြာအာဏာဆုံးရှုံးနေလို့အဲ့ဒီမီဒီယာတွေဘယ်မီဒီယာရေးလိုက်ကဘယ်သူမှမရေးဘူးခင်ဗျာဘယ်သူမှမရေးဘူးဘာကြောင့်လဲအဲ့ဒီကောင်နဲ့ပတ်စံတွေကိုပတ်စံတွေကိုထိုးပေးတာဆုတ်ပေးတာလေကျွန်တော်တို့ကရှင်းရှင်းလေးကျွန်တော်တို့ကခင်ဗျာကျွန်တော်တို့လည်းသူတို့လိုပေါ့ဗျာအဲ့ဒါသူတို့လိုခင်ဗျာအာတက်ကမကောင်းပါဘူးအဲ့ဒါစသဖြင့်ဟာကျွန်တော်တို့
နိုင်ငံဝန်ထမ်းတွေမကောင်းပါဘူးအဲ့ဒါဒီ NUG မှသာလင်ကောင်းပါတယ်လို့ခင်ဗျာຫນွေဦးကျော်စိုးလုပ်ကြည့်လိုက်အာຫນွေဦးကျော်စိုးกว่าဒါမှငါတို့ຫນွေဦးကျော်စိုးกว่าအဲ့ဒီလို့ခင်ဗျာလက်ခုပ်ပြီးပါအခုကကျွန်တော်ဗာပြလဲအာဘောမကျော်စိုးกว่าဆိုအဲ့လိုပေးကြည့်တယ်နေပေးပေးပေးတီးတည်းနော်မင်းຫນွေဒေါ်လာရေဖက်ဖက်ပြောရင်တော့အဲ့လိုပြောမှာပေါ့ဒါတော့အခုကတော့ဘောမခုလို့ဘောမပြောတာဗာသူစတာမှလို့ကျွန်တော်တို့ကလူဘဝဆိုတာခင်ဗျာမွေးတဲ့အချိန်ကနေတည်တဲ့အချိန်ကြာမှတော့ကျွန်တော်တို့အမျိုးရုပ်ပဲတော့မှမလုပ်ဘူးခင်ဗျာရှင်းရှင်းလေးအမျိုးရုပ်ဖြစ်လို့ဖြစ်မှတော့မသိသေးဘူးနော်လူဘဝတော်တော်လေးခင်ဗျာအဲ့တော့တနေ့ပေးရမှာကျော်တဲ့တနေ့ပေးရမှာအဲ့တော့မွေးဖွားအချိန်ကနေကျွန်တော်တို့တည်ဆုံးတဲ့အချိန်အချိန်တော်တော်လေးပဲဒါတော်တော်လေးပဲအခုလက်ရှိကျွန်တော်အသက်30ကျော်ရောက်လာပြီ34 35ရောက်လာပြီကျွန်တော်တို့ငယ်အဲ့ဒါကျွန်တော်ပြန်ကြည့်လိုက်ကျွန်တော်တို့ရဲ့ဒီတနေ့ကနေပြီးတော့အောက်ကို35နဲ့အောက်ကိုပြန်ဆင်းကြည့်လိုက်ကျွန်တော်တို့ဘဝတဲ့ခဏလေးနေလာခဲ့တယ်အားတော့အချိန်ကာလတော်တော်လေးပဲကြည့်ရတာနောက်ဆုံးချိန်ရောက်ပြီတင်ပါတယ်ဒီဆုံးတာတွေပြောနေပြီဆိုတော့ခက်တာနော်သူကနေသူဘာဖြစ်လို့ဖြစ်မှမသိဘူးနော်ဘယ်ဘက်မှာရက်နေမှမသိဘူးအဲ့ဒါ quiet ပဲဟောကျွန်တော်ကဒီအသက်ရှင်ရက်တည်နေတဲ့အချိန်မှာမွေးဖွားတဲ့အချိန်နဲ့တည်ဆုံးတဲ့အချိန်ကြားထဲမှာတော့ကျွန်တော်ဘယ်တော့မှအမျိုးရုပ်မလုပ်ဘူးဟောမွေးဖွားတဲ့အချိန်ကနေပြီးတော့ကျွန်တော်တည်ဆုံးတဲ့အချိန်တော်တော်လေးအဲ့ဒီခက်တာအမျိုးရုပ်ဖြစ်လို့ဖြစ်မှမသိတာခက်နေတာငါကောင်းရကြားထဲမှာတော့ကျွန်တော်ရဲ့ဟာလာကျွန်တော်တို့အကားကောင်းစားရေးစီရဖို့အာကားကောင်းစားစီရဖို့ကောင်းမေဆိုတဲ့နိုင်ငံမှာနေရဖို့ကောင်းမေဆိုတဲ့ပစ္စည်းနဲ့နေရဖို့ကျွန်တော်တို့အမျိုးရုပ်ဘယ်တော့မှမလုပ်ဘူးတခုတော့ပြန်ပြေပေါ့အခုလိုမျိုးစစ်တပ်ဘော်မီလော်ဘီပေါ့နော်စစ်တပ်လော်ဘီဘောမလုပ်နေတာပတ်စံမရဘဲနဲ့ free လုပ်နေတာလားနော်အဲ့ဒါမျိုးရှောက်ပြောနေသေးတယ်အမျိုးရုပ်ဘယ်တော့မှမလုပ်ဘူးဘယ်တော့မှနိုင်ငံသက်ဆိုင်မဟုတ်ရှင်းရှင်းလေးပဲရှင်းရှင်းလေးပဲကျွန်တော်တို့ဒီနိုင်ငံမှာမွေးတယ်ဒီနိုင်ငံကိုကျွန်တော်ပြန်ပြီးဆောက်ရှောက်အောင်ပါမယ်ဒါကျွန်တော်ကိစ္စပဲအဲ့တော့ဒီကောင်တွေလိုပေါ့ဗျာကျွန်တော်ကဟာလာအာစစ်ကောင်စီတက်တွေကြသွားပြီဟေးအာဘာဖြစ်တယ်ညာဖြစ်တယ်ပေါ့ဗျာရေပြောကြည့်ပါလားအာຫນွေဦးကျော်စိုးဦးအဲဒါမှငါတို့ຫນွေဦးကျော်စိုးဦးအဲ့လိုကမုံပေးပါအခုကပါလဲဘောမှကျော်စိုးကြိုက်တဲ့နေမယ်ပေးဗျာကျွန်တော်တို့ကခင်ဗျာဝေးဖွားတဲ့အချိန်နဲ့တည်ဆုံးတဲ့အချိန်ကြားမှာတော့အဘယ်တော့မှမျိုးရုံမလို့အဲ့ဒီမီဒီယာလဲခင်ဗျာအမျိုးရုပ်တွေဒီလောက်ခင်ဗျာဒီလောက်ဗျာခင်ဗျာရှင်းရှင်းလေးဒါသူတို့အမှကြည့်လိုက်ခင်ဗျာဒီမှာဒီမှာဒါသူတို့ရဲ့ပြေပုံဒါသူတို့ရဲ့ပြေပုံနော်ဒီမှာဒီမှာမိုးကုတ်ဒီမှာမိုးကုတ်ဟဲ့ဟဲ့ဒီမှာမိုးကုတ်ဒီမှာမိုးမိတ် TNA စကန်ဒီညမှာအဲ့လမ်းပိုင်းမှာသူတို့စကန်ချတယ်တက်ကဘာကြောင့်သွားတိုက်ရလဲဆိုတော့မပါဘူးဗျအဲ့တော့ကျွန်တော်တို့ကရှင်းတယ်တက်မလို့ရဲရဲဆက်ဆက်နှိမ်ရင်းပေးစင်ညာရဲရဲဆက်ဆက်အဲ့တော့ရန်သူဖို့ရန်သူလိုမြင်မို့ကျွန်တော်ကကျွန်တော်ကတက်မလို့ကိုကျွန်တော်တက်မလို့လို့ပဲမြင်ညာတက်မလို့ကိုတက်မလို့ဟုတ်တက်မလို့ကနိုင်ငံရေးအဖွဲ့စီမဟုတ်ဘူးဗျရန်သူဆော်ပြားကြီးဆော်ပလိုက်ဗျနှက်ဆရာကြီးနှက်ပလိုက်ဒါပဲကျွန်တော်မြင်နေတာအဲ့ဒါပဲအဲ့ဒါပဲအမျိုးသားတို့ရှင်ညာစီရတို့တို့နိုင်ငံပါတီလုံးလိုက်ပြန်နောက်ပိုင်းကျွန်တော်ငင်းငင်းကိစ္စအတူတူပေါင်းလို့လိမ့်မယ်ဒီချိန်မှာတော့ခင်ဗျာရန်သူကဲကြားရနော်ဤကြားစီကနောက်မှလုံမယ်လေသူ့ရန်သူလိုမြင်မရမှာအခုကျွန်တော်တို့ဒီရခိုင်ပြည်နယ်ပတ်ချမှာဆိုလဲကျွန်တော်တို့ဆုံရှုံသွားတဲ့နိုင်ငံတော်ရဲ့အချုပ်အခြာအနာဆုံရှုံသွားတဲ့နေရာတွေရှိတယ်အဲ့ဒါကျွန်တော်ပြန်တိုက်ယူအောင်မယ်ပြီးရှမ်းမြောက်ဒေသမှာကျွန်တော်ရေရေရေလိုတိုက်ယူအောင်မယ်အများကြီးပဲအများကြီးပဲအဲ့တော့ကျွန်တော်တို့ပြက်ပြက်တာတာရန်သူရန်သူလိုပြက်ပြက်တာတာဆော်ပေးခြင်းတယ်အဲ့တော့ပြည်သူလူထုတာဝန်ကြီးတယ်ပြည်သူလူထုတာဝန်ကြီးတယ်ဒါတော့ရန်သူကိုဆောင်ရွက်ပေးဖို့ပဲလုပ်နေတာဗျမလုပ်လို့မရဘူးတော့ကျွန်မပြည်သူလူထုတွေကတာဝန်ကျေတယ်နော်ပြည်သူလူထုတွေကကို PDF တွေထောက်ပံ့နေအဲ့ပြည်သူလူထုတွေကပဲ PDF ပြန်ဖြစ်သွားတယ်ပေါ့နော်ပြည်သူလူထုကအရင်တာဝန်ကျေတယ်ဒီတို့တွေပဲတာဝန်မကျေတာအဲ့ဒီချိန်မှာသူမလို့ကိုလုံးပါပဲဟုတ်လားရှင်းရှင်းလေးဗျာအချင်းနဲ့စစ်ပါခင်ဗျာမတရားတာမရှိဘူးဝါးစစ်ပေါ်မှာကြိုက်ရစာရေးပေးလာနော်ဆက်လက်တော့တုံးပြီးတိုက်လို့ရတယ်ဟိုဘက်ကလည်းခင်ဗျာသူတို့ဒီစကန်ရောက်လို့လုံချုံရင်းအာခင်ဗျာတထောင်နဲ့တိုက်ပါလို့စာချုပ်ချုပ်မထားဘူးအာဒီလက်နက်ကိုလည်းကျွန်တော်တို့ဒီတပ်မတော်စကန်ကိုလူအင်ရ1000နဲ့တိုက်ပါမိပိုးရင်မတိုက်ပါဘူးဘူးမှလက်မထိုးပတာဘူးခင်ဗျားလည်း1000နဲ့မရောက်ဘူး9000နဲ့တိုက်ချင်မှတော့1000နဲ့လည်းတိုက်မှာပဲသူရဲ့ပြစ်မှာကဒီစကန်ရဖို့ပဲဒါတော့စစ်မှာမတရားတာမရှိဘူးအဲ့တော့ကျွန်တော်တို့ဒီဘက်ကလည်းဗျာခင်ဗျားလေးတစ်စီးနဲ့များဆက်စီးနဲ့ကျဲပေါ့ဗျာဒါပဲရှိတာပဲဒါပဲကျမလုံလို့မရဘူးဒီကောင်းလေးမလုံလို့မရဘူးမလုံလို့ကိုမရတဲ့အနေသားလက်ရှိမလုံလို့မရတဲ့ခါလုံရင်းတလန်းနဲ့ရှုံးနေတာငါကောင်ရမလုံလို့မရတဲ့အနေသားဖြစ်နေပြီအဲ့တော့ဒီမှာပဲရရှိပါပြီနော်အဲ့တော့ပြည်ပမြောက်ကိုနေရဲကကြီးစုအားပြည်ရဲ့ Okay ဒါကတော့ကျော်စိုးတော်တော်ကြီးကိုလောင်နေတာပေါ့နော်တော်တော်ကြီးလောင်နေတာဒီအခုစခန်းကြီးကြာတာတစ်ခုပြီးတစ်ခုပေါ့နော်အခုဒီကချင်နေတဲ့ဒီကြောက်စိမ့်နေလေးပါတော့မယ်ပေါ့နော်စစ်စိုးရလက်လွတ်အောင်မှာပေါ့နော်အဲ့ဒီပုံမှာသူတို့ကတော်တော်လေးကိုလောင်နေတဲ့အပိုင်းတွေမြင်ရတယ်ပေါ့နော် Okay ဒါကတော့ကျော်စိုးကပေါ့နော်ຫນွေဦးကျော်စိုးဦးဆိုပြီးတော့ဖြစ်ချင်နေတယ်ထင်ပါတယ်နော်ဘယ်တော့မှလည်းဖြစ်မှာမဟုတ်ပါဘူးနော်ဘောမှာပဲဆက်လုပ်ပါလို့အခုသူခုနပြောသလိုပဲစက်သိန်းဘောကလည်းနီးလာပြီနော်โอเควิดีโอซ้อมนี้จิไปดูยอดแสดงเจซุติมานะครับเนี่ยรอบถัดไปเราก็เราจะทักทายกันเนาะ God bless you all